Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့မြန်မာနေပြီးတော့ဂျပန်ကို IT နဲ့အလုပ်လာရောက်လုပ်ကင်လို့သူများအတွက်အလုပ်ကင်မျိုးစားတွေဘယ်လိုမျိုးရှိလဲပြီးရင်လစာပမာဏဘယ်လိုမျိုးရှိလဲဆိုတာကိုခိုင်ရဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့ share လုပ်တာပြမှာဖြစ်ပါတယ်ဟုတ်ကဲ့ပထမဆုံးအနေနဲ့ကိုကြောင့်ကိုမိတ်ဆက်မယ်ဆိုရင်ခိုင်က2019ခုနှစ်မှာရန်ကုန်နည်းပညာတက္ကသိုလ်ကနေပြီးတော့ IT major နဲ့ကြောင်းပြီးခဲ့တယ်ပေါ့နော်ပြီးတော့မြန်မာမှာရှိတဲ့ဂျပန်ကုမ္ပဏီတစ်ခုမှာခဏအလုပ်ဝင်လုပ်ပြီးတော့ဒီမြန်မာမှာပဲ job fair လာလုပ်တဲ့ဂျပန်ဘက်ကကုမ္ပဏီတစ်ခုနဲ့ interview ပြီးတော့အလုပ်ရခဲ့တယ်ပေါ့လုပ်ရပြီးတော့2021ခုနှစ်မှာစပြီးတော့ဂျပန်ဘက်မှာအလုပ်စဝင်ပါတယ်ခိုင်တီးတလောက်ကတော့မြန်မာနေပြီးတော့လာကြရတဲ့မှာဆိုရင် hacker နဲ့လာတဲ့လူတွေကပို့ပြီးတော့များတယ်ပေါ့နော် LinkedIn တို့ဘာလို့ကနေပြီးတော့ဒီ company website တွေကိုတိုက်ရိုက်လျှောက်ပြီးတော့ဆေးရှာရင် position နဲ့လာကြရတဲ့လူတွေလည်းရှိပေမဲ့လို့ hacker နဲ့လာတဲ့လူတွေအတွက်ကပို့ပြီးတော့များမယ်လို့ထင်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့အဲ့ဒီဟာကပို့ပြီးတော့လွယ်တာဖြစ်တဲ့ကြောင့်မလို့အများစုကတော့အဲ့ hacker company နဲ့ပဲလာကြတာတွေများပါတယ်ဟုတ်ပြီအဲ့ဆိုရင်အကုန်လုံးလည်းသိချင်မယ်ထင်တဲ့ salary range အကြောင်းလေးကိုပြောပြပေးမယ်ပေါ့နော်အဲ့တော့ခိုင်ပထမအဆုံးနှစ်မှာရတဲ့ပမာဏကတော့ဒီ100တဲ့အိမ်လာကတွေပါအပါဝင်မှာ300ကျော်ကျော်လေးပဲရပါတယ်ပြောရမယ်ဆိုရင်တော့နည်းတယ်ဆိုတဲ့ပမာဏတွေမှာပါတယ်ပေါ့နော်အဲ့တော့ဒီဂျပန်မှာက hacker company တွေမှာဆက်စချင်းဝင်မယ်ကိုကလည်းတိတ်ပြီးတော့အတွေ့အကြုံမရှိသေးဘူး beginner level ဆိုရင်တော့ညာသွားပြင်ကတော့အဲ့350ဝန်းကျင်ကဒါပုံမှန်ရနေကြပမာဏပဲဖြစ်ပါတယ်အဲ့ဆိုရင်hacker ရှာရင်နဲ့ဆေးရှာရင်တွေကဘယ်လိုမျိုးတွေကွာခြားလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ hacker ရှာရင်ရဲ့ပထမဦးဆုံးအားသာချက်ကိုပြောပြရမယ်ဆိုရင်တော့ तू ကဆေးရှာရင်တဲ့ဆိုင်ရင်တိတ်ပြီးတော့ responsibility တိတ် use ရမလို့ပေါ့နော်ဘာဖြစ်လဲဆိုရင်ကိုကခြားဒီ client company မှာတွားပြီးတော့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ခိုင်းတဲ့ဒီ scope လေးကိုပဲလုပ်ကြရပေါ့နော်ခိုင်းတော့ဆိုရင်သူတို့ကမကုတ်ရေးခိုင်းနေဆိုရင်ဒီကုတ်ရေးတဲ့ scope လောက်ကိုပဲလုပ်ကြတယ်ခြား meeting တွေလိုက်ပြီးတော့တက်စရာမျိုးတွေမလိုဘူးပေါ့နော်ဟုတ်ကဲ့ပြီးရင်နောက်တစ်ခုကကြတော့ဗာလဲဆိုရင်ကိုကဒီအလုပ်ကိုလုပ်နေနေမှာတိတ်ပြီးတော့စိတ်ဝင်စားမှုမရှိတော့ဘူးတိတ်ပြီးတော့စိတ်မဝင်စားဘူးနောက်တစ်ခုကိုထပ်ပြီးတော့ပြောင်းကျင်နေဆိုရင်ကအလုပ်ပြောင်းရတာလွယ်တယ်ပေါ့နော်အလုပ်ပြောင်းရတယ်ဆိုတဲ့နေရာမှာဘာကိုပြောလဲဆိုရင် project ပြောင်းရတာပေါ့နော်ကိုကဘာလဲဆိုရင်ဒီ client company မှာအလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကဒီ client မှာကဲဟုတ်ပြီဒီထားကြပါစို့ပေါ့နော် language တစ်ခုကိုလုပ်ပြီးသွားပြီနောက်ထပ် language တစ်ခုကိုထပ်ပြီးတော့ချိန်ပြီးတော့လုပ်ကြည့်ခြင်းနဲ့အသစ်စမ်းလေးတွေလုပ်ကြည့်ခြင်းနဲ့ဆိုရင်နောက်ထပ် client ကို interview ပြီးလုပ်လို့ရတယ်ပေါ့နော်အဲ့တကြောင့်မလို့experience ကိုဒီ project တစ်ခုမှယူလိုက်နောက် project တစ်ခုမှယူလိုက်အဲ့လိုမျိုးတွေလိုက်ပြီးတော့ယူလို့ရတာဖြစ်တဲ့တကြောင်မလို့အဲ့တခုကိုတော့အားသာချက်အနေနဲ့ထည့်လို့ရတယ်အဲ့ဆိုရင်သူ့ရဲ့အားနည်းချက်အနေနဲ့ကတော့ဘာတွေရှိမလဲဆိုရင်position အတက်မသိပြီးတော့မရှိဘူးပေါ့နော်ဘာဖြစ်လဲဆိုရင်သူက project တစ်ခုမှလုပ်တယ်ပြီးနောက်ထပ် project တစ်ခုကိုပြောင်းသွားတယ် company ဒီ client ကလည်းပြောင်းသွားတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ position အဲ့လိုမျိုးတွေပြလိုက်မြင့်လာတာမျိုးတွေကအနည်းရှားတယ်ပေါ့နော်ပြီးတော့လစာကလည်းပဲbonus မရှိတဲ့ hacker တွေလည်းရှိတယ်လို့ bonus ရှိတဲ့ hacker company လည်းရှိတယ်ဆိုရင်လစာကနည်းငယ်နေပါတယ်ပြီးတော့လစာသူတို့တိုးပေးတဲ့အခါမှာဆိုရင်လည်းပထမနှစ်မှာတော့အများကြီးခုံပြီးတော့တိုးပေးရဆိုရင်နောက်ဒုတိယနှစ်တတိယနှစ်လောက်ဆိုရင်တိတ်ပြီးတော့လစာမတိုးတာမျိုးတွေလည်းရှိတယ်ပြီးရင်ကိုယ့်ရဲ့လစာတိုးနှုန်းမတိုးနှုန်းဆိုတာကဒီ client နဲ့ကိုယ့်ရဲ့ communication ပုံမှာလည်းသူကကြည့်ပါတယ်အဲ့ဒါဆိုအမြဲတမ်းလစာတိုးကန်နေဆိုရင်တော့ client နဲ့ကိုယ်နဲ့ခြားထဲမှာအဆင်ပြေလားဆိုတာကိုဒီဘက်က client ဘက်ကိုသူတို့အမြဲတမ်းအဲ့လိုမျိုးပြန်မေးပြီးတော့ဒီလူကclient ဒီလိုကြိုက်တယ်ဆိုရင်လစာကိုတိုးပြီးပဲဆိုပေမဲ့လို့တိတ်ပြီးတော့ client နဲ့ကိုကတိတ်ပြီးအဆင်မပြေဘူးဒီကိုယ့်ရဲ့လုပ်ပုံကိုင်ပုံကိုဟိုဘက်ကတိတ်ပြီးမကြိုက်ဘူးဆိုရင်လစာတိုးတဲ့ပမာဏနည်းငယ်တော်တော်လေးကိုနည်းပါတယ်ပြီးအဲ့ဆိုရင်ဆေးရှာရင်ရဲ့အားသာချက်အားနည်းချက်ကိုကြည့်ကြည့်အောင်ပေါ့နော်အဲ့တော့ဆေးရှာရင်ရဲ့ပထမအဆုံးအားနည်းချက်အနေနဲ့ကတော့ဘာရှိမလဲဆိုရင်responsibility ယူရတာတွေအရင်ကိုများပါတယ်ကိုကဒီကုတ်တွေတစ်ခုရေးရတာမျိုးတွေမဟုတ်ဘဲနဲ့အခြားခါလေးကြရမှာနော် company နဲ့လိုက်ပြီးတော့ကွဲမယ်ဆိုပေမဲ့လို့ပို့ပြီးတော့ခေါင်းထဲကိုထည့်ထားရတာတွေပို့ပြီးတော့ responsibility ယူရတာတွေပို့ပြီးတော့များလာပါတယ်ဟုတ်ပြီးတော့ရကြတော့ကိုကအလုပ်တစ်ခုနဲ့တစ်ခုအဲ့လိုမျိုးပြောင်းတာတွေတိတ်ပြီးတော့လုပ်လို့မရဘူးပေါ့နော်ဥပမာကိုကဒီ project မှာလုပ်နေနေမှာကိုလုပ်နေရဲ့ကိုရဲ့လုပ်ဖို့ပိုင်းမဲ့တွေနဲ့တိတ်ပြီးတော့အဆင်မပြေဘူးအဲ့လိုမျိုးတွေဖြစ်လာပြီဆိုရင်အလုပ်တစ်ခုနဲ့တစ်ခုပြောင်းရတာတိတ်ပြီးတော့မလွယ်တော့ဘူးပေါ့နော်ဟာကမှာတော့ကြတော့ဒီ client ပြောင်းလိုက်ရုံနဲ့ project ပြောင်းလိုက်ရုံနဲ့ရတယ်ဆိုရင်လည်းဒီမှာကျတော့ကို company ဖြစ်နေရဖြစ်တဲ့အတွက်ကြောင့်မလို့အလုပ်ကိုလုံးဝထွက်ပြီးတော့မှသာနောက်အလုပ်တစ်ခုရှာမှသာပြောင်းလို့ရတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးအလုပ်ပြောင်းရတာလေးတွေပေါ့နော်အနည်းငယ်ခက်တာမျိုးလေးတွေရှိတတ်ပါတယ်
ဟုတ်ပြီအဲ့ဆိုရင်အားသာချက်အနေနဲ့ကတော့ဘာရှိမလဲဆိုရင်ပထမအဆုံးအနေနဲ့လာစာများမယ်ပြီးတော့ရင်ကိုလုံနိုင်ရင်လုံနိုင်တဲ့လောက်ဒီ company မှာတဖြည်းဖြည်းနဲ့ယာရုတွေမြင့်လာတယ်မယ်ပေါ့နော်အဲ့တော့ယာရုမြင့်လာတဲ့လျောက်grammar ယူရတာများတယ်ဆိုရင်လည်းလာစာလည်းများလာမယ်ပေါ့ဟုတ်ကဲ့အဲ့ဒါကတော့အကောင့်နဲ့ချက်ပါအဲ့တော့လာစာနဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ဂျပန်မှာ software engineer တွေဒီ IT engineer တွေလာစာတွေဘယ်လောက်ရလဲဆိုတာကိုသိချင်ရင်ဒီ opensalary.jp ဆိုတဲ့ website လေးရှိရပေါ့နော်ဟုတ်မြင်ရလားမသိဒီ website လေးမှာဆိုရင်ဒီ IT company တွေရဲ့လာစာတွေဘယ်လောက်ရှိလဲဆိုတာကိုဒီမှာသူတို့ပြတာလေးရှိရပေါ့နော်အဲ့တော့ဒီမှာကိုက reference အနေနဲ့ဒီမှာကြည့်လို့ရပါတယ်အဲ့ဒီမှာဆိုရင်သူ popular company အနေနဲ့ဘာရှိမလဲဆိုရင် Line တို့ရှိမယ်ပြီးတော့ Yahoo ရှိမယ် PayPay ရှိမယ် Amazon ရှိမယ် Google ရှိမယ် Rakuten ရှိမယ်အဲ့လိုပေါ့နော်ဒီမှာဆိုရင်အဲ့လိုမျိုး company တွေကိုဒီမှာကြည့်လို့ရပါတယ်အဲ့တော့သူတို့ရဲ့လာစာတွေ range တွေကိုလည်းဒီမှာကြည့်လို့ရပါတယ် opensalary.jp ဆိုတဲ့ website လေးပေါ့နော်ခိုင်တော့ကလည်းဒီ website လေးကိုသုံးခဲ့တယ်ပေါ့နော်လာစာ range တွေဘယ်လောက်ရှိလဲဆိုတာဟုတ်ပြီးတော့ပေါ့နော်ဒီမှာတော်တော်များများထင်နေကြတာကြတော့ဂျပန်မှာ IT လို့ဆိုရင်လာစာများတယ်ဆိုပြီးတော့ထင်ကြရပေါ့နော်ဒါပေမဲ့လို့အဲ့ဒါကအလုပ်တိုင်းအတွက်တော့မမှန်ပါဘူးတချို့လုပ်တွေဆိုရင်လာစာအရန်ကြီးနဲတာမျိုးတွေရှိပါတယ်လာစာများများပေးတဲ့ကုမ္ပဏီလည်းရှိရပေါ့နော်ဥပမာ900 800 900 1000အဲ့လောက်နေပါပေးတဲ့ကုမ္ပဏီလည်းရှိတယ်ခုနကခိုင်ပြောတဲ့ opensalary.jp မှာဆိုရင်တွားပြီးတော့ reference လုပ်ကြည့်လို့ရပါတယ်ဟုတ်ကဲ့အဲ့ဆိုရင်ဒီနေ့ကတော့ဒီလောက်နဲ့ပဲခဏရက်ထားလိုက်မယ်ပေါ့နော်အဲ့တော့နောက်နေ့မှာအလုပ်တွေကိုဂျပန်မှာပေါ့နော် IT အလုပ်တွေကိုဘယ်လိုမျိုးပြောင်းလို့ရလဲခိုင်အလုပ်ပြောင်းခဲ့တော့ငါရောဘယ်လို website တွေကိုသုံးခဲ့လဲဆိုတာကို share လုပ်တာပေးမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုရင်bye bye